ပိုင်ကျွန်တော်ပို့ပြရလို့အားရှိရလို့ခံစားရတယ်ဗောနော်ဟိုကောင်မလေးကျွန်တော်ဝိုင်းဆွဲနေရနင်းတွေ့လားလို့ကျွန်တော်အဲ့လိုမျိုးသူ့ကိုပြရတာကျွန်တော်နှစ်ယောက်တည်းပို့အောင်ပို့ကောင်းနဲ့ရလက်လို့ပဲကျွန်တော်ကတွေ့တယ်ဖတ်နိုင်ရောတဲ့ဖတ်နိုင်လည်းမဖြစ်ပါဘူးဖြစ်ရနော်မဖြစ်ဘူးတဲ့တက်ဖြစ်တာကတော့ဒီအဖိတ်ကြားထားလို့ပဲလာတော့တက်ဖြစ်တာပေါ့နော်။ဟိုဒါပေမဲ့ဒီကျွန်တော်မကြာခင်မှာဟိပလေးနဲ့အတူတူတွဲလို့သွားမယ်။ဇလန်တွေကားလေးပါတယ်ပေါ့နော်။အဲအလုပ်လေးတွဲလို့ဖြစ်မှာဖြစ်တဲ့အတွက်ပွဲကိုတက်ဖြစ်ခြင်းဖြစ်ပါတယ်ခင်ဗျ။ဟုတ်ပါဘူး။ဆိုတော့ဒါဇုံလေးလေးအဲ့လိုမျိုးတက်တာလည်းရှားတော့ဒါပေမဲ့အခုမှဒါမြင်ရတာဆိုတော့ရှားမှာပထမဆုံးစုခေါ်လာ။ဟုတ်ပါဘူး။ဒီကအဲ့ဒီမျိုးကပွဲပိုင်တက်တာကြောက်တာလားဘယ်လိုမျိုးตัวตัวมันไม่ใจด่าบ่เนาะไอ้หลูจ๋าได้ตั้วด่าไม่ใจกูไอ้หลูจนตัวไอ้หลูไอ้หลูตู่หลูเนี่ยไอ้หลูไอ้หลูหลูจ๋าได้ตั้วด่ากูไม่ใจด่าหอดๆเนาะไอ้หลูไม่ใจกูเออป่วยนี่ตรงเนี้ยว่าตู่ขอมาป่วยนี่ไล่ดิทะชิ้นส่วนยังไล่อาไปบาเลยโหๆမရှိပါဘူးခပြိသက်တွေဆိုညီမနဲ့လေဟိုအသားကျနေကြတော့လေဟိုအဲ့လိုတော့မရှိပါဘူးခအဲ့ရမှာပြဿနာချာမရှိပါဘူးပြိသက်တွေကနုပညာအောင်အားပေးရလေဟိုလူအချက်လေရပါရင်ညီမအဲ့လိုမျိုးမရှိပါဘူးခဟုတ်ကဲ့ပါခရရဲ့ထဲရောတစ်ခါအဲ့လိုပြိသက်တွေအရင်ရောက်ရင်ရှေ့ရတာမရှိပါဘူးမရှိပါဘူးကျွန်တော်တို့ကတွေ့ရကြပြီလေကြာပြီလေကျွန်တော်ကပြီးတော့သူ့ကိုယူထားပြီဆိုရဲကွာအဲ့လိုပြဿနာတွေမရှိရဲကျွန်တော်ပေါ်နားလည်းပြနိုင်နေသူသူ့ကိုအဲ့လိုယူထားရလူတွေကမလို့အဲ့ပြဿနာတွေကငကိုရဲအောင်မရှိပါဘူးတနည်းနဲ့နှစ်လပေါ့နော်ရှင်မင်းလေးရောအာကျူသားတော့ဟုတ်ပါဘူးကျူသားနေတာပေါ့နော်ကျူသားနေဆိုတာဟိုကလေးမိဘတယောက်ဖြစ်နိုင်တဲ့နေသားဖြစ်အောင်ကျူသားနေပေါ့ဟုတ်ပါဘူးဖက်စနေကလေးကိုဘယ်ပါလိဖြစ်စေချင်လဲအေးအဲ့လိုမပြောပါဘူးအဲ့လိုတော့မရှိပါဘူးတနည်းကလေးမွေးလာမှအင်တာဗျူးပြန်တွေ့နေရင် तू ကကိုပြောရမှာမဟုတ်ရင်စိတ်မကောင်းဖြစ်နေလိမ့်မယ်မပြောပါဘူးသူပါရင်ကျွန်တော်ပို့ပြရလို့အားရှိရလို့ခံစားရတယ်ဗောနော်ဟိုကောင်မလေးကကျွန်တော်ဝိုင်းဆွဲနေရနင်းတွေ့လားလို့ကျွန်တော်အဲ့လိုမျိုးသူ့ကိုပြရတာကျွန်တော်နှစ်ယောက်တည်းပို့အောင်ပို့ကောင်းနဲ့ရလက်လို့ပဲကျွန်တော်ကတွေ့တယ်အဲ့တော့အဲ့အတွက်ကိစ္စမရှိဘူးဗောနော် तू อ่ะ तू ပါလာရဲဆိုတော့ तू အားပေးဖို့ပဲကောင်မလေးကဘူအားပေးရင် तू လည်းပျော်တယ်ကျွန်တော်လည်းပျော်တယ်အတူတူပဲဟုတ်ပါတယ်ဟဲ့မလို့ခံစားရတယ်ကြာလို့ရှိဘယ်လိုမှသူတွေတူတူမရှိပါဘူးဖက်နန်းရောလည်းမဖြစ်ပါဘူး။ဖြစ်ရနော်။ဘာဖြစ်ဘူးတဲ့။အဲ့ဒါကလေးထားနိုင်တာလေ။အမအဲ့လိုကိုတဲ့အမပေါ်မှာဟိုဘယ်လိုလဲ။ယုံကြုံနေအဲ့လိုမျိုးအမပေါ်မှာချစ်တယ်လို့မှယုံကြည်ကြရလေ။အဲ့အတောင်းလို့အမအဲ့လိုစိတ်မထားနိုင်ဘူး။ကျွန်တော်မိမရကန်ကောင်းနေပေါ့။ကျွန်တော်လှုပ်ရှင်နေဒီနုပညာလှုပ်ကိုမိမရသွားမယ်လေ။ကျွန်တော်ကောင်းကောင်းမွန်မွန်ဆက်လှုပ်နိုင်နေ။ပရိသတ်တွေကလည်းကျွန်တော်ဆက်အားပေးနိုင်နေဆိုတာကျွန်တော်မိမရကန်ကောင်းလို့ပေါ့။ကျွန်တော်ကရန်တော့ညရတော့မရှိပါဘူးဗောနော်တမိသားပွားရအမတို့မြောက်တိတ်သားကြီးထွေရူးညရတော့မရှိအမမကြိုက်တဲ့ဟာလေးလည်းသူ့ကိုပြောပြထားရဲအမသူမကြိုက်တဲ့ရာဆိုလည်းမသိရဗောနော်ထွေရူးတော့ဟိုအရင်ကြီးနေရတော့မဟုတ်ဘူးဗန်ထမာပိုင်းတော့အဲ့လိုအစင်မပြရလေးစကားများလေးရောရှိရဗောနော်ဒါပေမဲ့အဲနောက်တော့အဲ့လိုနောက်တော့နေသားကြသွားပါပြီမတို့မြောက်ဆိုတော့တိတ်ကြီးတယ်ဗောနော်သူ့ရဲ့လက်တွဲဟိုကြီးတဲ့တင်ကောင်းကောင်းရတော့အဲခီးမြင်မြင်ရောက်တာပေါ့နော်ကို့ဘဝအတွက်ကိုကို့ဘေးနားနောက်တစ်ခုစပို့လုပ်ပေးနိုင်မယ်လူတယောက်ကိုရွေးချယ်ရဲဆိုရင်တော့ဘဝမှာအဲကောင်းတဲ့အိမ်တော်ရေးပါပဲအခုရေးသားဘဝနဲ့တူတူရှိနေတဲ့ကာလဆိုရင်တော့ဘယ်လိုမျိုးလေးကွာခြားသွားရမျိုးရှိလဲ။ရန်သိမ့်မဖြစ်တော့ဘူး။ဖြစ်တော့ရန်သိမ့်မဖြစ်တော့ဘူး။တူတူရှိကမြင့်ချော်အတွဲမှာတစ်ခါမှရမဖြစ်ခဲ့ဘူး။လိုရောမစကားများကတော့ကစားဖြစ်တာတော့ရှိရပါတော့စိတ်အခက်မသိတာမျိုးတွေအရှေ့ဒါပေမဲ့ဟိုလိုတိတိမမဖြစ်တာမျိုးတော့မရှိရဘူး။ तू ကအိမ်မှာအုပ်နေရင်တော့ तू ကသူလမ်းဆောင်ရင်းနဲ့မတော်တဆတိုက်မိအဲ့အုပ်နေရင်ဘာလို့ဒီနားရောက်နေလဲဆိုတော့အဲ့အုပ်နေရင်လည်း तू ကရန်ထိုင်ဖြစ်နေလူဆိုတော့ရန်တော့ဖြစ်တယ်ဒါပေမဲ့သိရမလားဘလို့ရန်ဖြစ်တာလဲဆိုတော့အဲ့လိုမျိုးအကြီးကျယ်မဟုတ်ဘူးအဲ့လိုလိုလိုအဲ့လိုလူဟုတ်ပြီလားစိတ်ကြီးတယ်ပါတာပေါ့ Okay ပါချောချောချောအဲ့ချောချောပြရတာချော့ရပါဘောချော့ရပါဘောအဲချော့ရတာဘောဒါပေမဲ့မိမဆိုတော့လိုလိုက်ရတာဘောဒီနေရာဆိုတာတယောက်တယောက်ပြောပါကောင်းတဲ့ချက်လေးရောဆိုးတဲ့ချက်လေးရောသိလာမှာလေးဆိုဟုတ်ပါ့မယ်ဘောဖေရလေးရမြင်မိလဲဘောမြင်တော့မသိရဘူးခုမှသိရတယ်ဘာရှိလဲအဲပို့ပြီးတော့အမပေါ်မှာဟိုဘယ်လိုလဲပို့ပြီးတိခန့်လိုက်ပို့ပြီးစိတ်ရှည်လိုက်သိရပါမှာပို့ပြီးနားလည်ပေးရဘောသိရပါမယ်အဲ့တော့ဒါအချင်းနဲ့လုပ်ပြရောဒါမှအိုင်ဒီယာပေးရလို့ရှိရပါဘောရှိရပါဘော
ကျွန်တော်တဘွားလုံးဘိနားမှာကျွန်တော်ဘိနားမှာရှိရလူရန်အဲ့လိုအကြံဉာဏ်ပေးခဲ့ဒါပေမဲ့အခုချိန်ထိကျွန်တော်ပေါ်မှာအမြင်အဲ့လိုမျိုးဘလုတ်ပေးနေရတော့သူပေါ့အဲ့ဆိုရင်ဒါအခုတစ်ချိန်ပေါက်တာတွေကိုယ့်ရဲ့အမြင်တွေရအမကျွန်တော်သိနေတာအဲ့ဒါလည်းပြောလို့ရတယ်ဒါပေါ့ကျွန်တော်ပေါက်ခဲ့တဲ့ချင်းတွေကလည်းသူ့ကိုရေးထားတာအများကြီးပဲလေအများကြီးပဲလေနာမည်ရွတ်ပြလိုက်အများကြီးပဲအဲ့တော့ကျွန်တော်ဘွားတစ်စိတ်တေးတာပေါ့သိကြတာပေါ့အဲ့တော့ဒါအခုတစ်ချိန်ပေးကြားလိုက်တိုင်းတော့မနဲ့ပတ်သက်တဲ့အရာတွေပဲဆိုတော့စိတ်ထဲမှာဘယ်လိုထားစားလဲပေါ့ရှင်းနိုင်တာငါလည်းရှင်းတတ်တော့ဟဲ့လို့တချင်းလေးပြန်လာတော့အဲ့တုန်းကအချိန်လေးတွေတော့ပြန်ပြန်ပြီးရောက်သွားတာပေါ့နော်အဲ့တော့စကားများရင်ဖြစ်တယ်သူတို့ထဲအသေးကွဲချင်းလေးများအောင်အဲ့ခါကျတော့အဲ့အချိန်လေးပြန်ပြန်ရောက်သွားတယ်ပေါ့ပြန်လာထောင်တဲ့အချိန်မှာတော့အဲ့တော့အခုခါကြီးသမ ्या တော့မအချိန်ခဲ့ဆိုအခုချိန်ကြီးအချိန်ခဲ့ဆိုတစ်ချင်းဆိုရအောင်အမအဲ့လိုတော့မဖြစ်တတ်ပါဘူးအမအကုန်လုံးချိန်တာပေါ့ตัวซี้จี้เลยตู้ก็ง้าบ่จนมาตัดหน่ายซาวแฮฉี่ลูกเออหมดป่าวอะม่าโหตึกเปียวอะลูกตึกก็วาทนาแล้วตึกมาป่าแล้วป่าไปอะจังหวะอม่ากูแท้เอาซัพพอร์ตติ้งไปหมดเว้ยอม่าอธิกะส่งแจกท่ามาโอเคป่ะเจ๊ซี้เต็มมาเลยโอเคဟာကျွန်တော်အခုဒီလာ29ရက်နေ့မှာကျွန်တော် Table App ကနေပြီးတော့ကျွန်တော်ရဲ့6ခွေမြောက် Evan Pop Star ဆိုတဲ့ Evan ကိုကျွန်တော်မကြခင်ထွက်ပါမယ်။အဲ့ခွေထွက်လို့ရှိရင်လည်းအားပေးကြပါအောင်လို့ကျွန်တော်ဒီနေ့ကနေပြောချင်ပါတယ်။အဲပြီးတော့လည်းဒီ Hey Play မှာအဲ Hey Play ကိုလည်းအဲပရိသတ်ကြီး One App ကိုလည်းအားပေးကြပါလို့ကျွန်တော်ပြောချင်ပါခင်ဗျာ။ပရိသတ်ကြီးအားလုံးကျေးဇူးတင်ပါတယ်။နောက်ပြီးဖြည့်ပေးတဲ့ကျွန်တော်ရဲ့မမပါပါကိုလည်းကျေးဇူးတင်ပါတယ်။